င်္ဂလာပါရှင်။ကချင်သတင်းဌာနခရင်ကြီးရဲ့ August 28ရက်နေ့ဒီမနက်ခြေစွပ်စီရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်။မြစ်ချနာပမော်လမ်းမှာစစ်တပ်နဲ့ကဲတပ်တော်ကြားနေရက်ဆက်တိုက်တိုက်ပွဲပြင်းထန်နေပါတယ်။မိုးကောင်းမှာတော့စစ်တပ်ကဖမ်းဆီးတွားတဲ့ကချင်အမျိုးသားတယောက်စစ်ကြောရေးမှတေဆုံးတွားပါတယ်။ကားမိုင်းဖက်ကန်လမ်း9ရက်ကြာပိတ်ထားရကနေမင်းညမှာတော့ပြန်ဖွင့်လိုက်ပြီးဆွေသတင်းတွေနားဆင်ရဖို့ရှိပါတယ်။ကျမကစမီပါတရင်တွေကမိုးနဲ့သူတင်ဆက်ပေးမှာပါတိုက်ပွဲဖြစ်နေတဲ့မြစ်ကြီးနားဘုံမော်လမ်းတစ်လျှောက်ကမဒီရန်နဲ့အောင်ကြာရွာနာမှာစစ်တပ်က၂ရက်ဆက်တိုက်ဘုံကျဲတိုက်ခိုက်ခဲ့ပါတယ်စစ်ကောင်စီတပ်ဟာအောက်တိုဘာ26ရက်နေ့မြစ်ကြီးနားကနေကစူးဘက်ကိုစစ်ကြောင်းထိုးလာတဲ့အပြင်မဒီရန်ဘက်မှလည်းစစ်တပ်ရဲ့ခလာရ136တပ်တွေဝင်ရောက်လာလို့စစ်တပ်နဲ့ KIA တွေအကြားနှစ်ဖက်ထိတွေ့တိုက်ပွဲပြင်းထန်နေတာဖြစ်ပါတယ်အဲ့ကြောင်တိုက်ပွဲမှာအထိနာခဲ့တဲ့စစ်တပ်ကဩဂုလ26ရက်နေ့ညနေ 9:00 မှာတကြိမ် Jet Fighter 2စီးနဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အပြင်မနေ့ကလည်း Jet Fighter 3စီးနဲ့မရီယန်အောင်ကြာရွာနာမှာဘုံကျဲတိုက်ခိုက်ခဲ့တာပါစစ်ကောင်စီတပ်ဟာနန်ဆန်ရွာကိုခြေကုပ်နေရယူနိုင်ဖို့စစ်ကြောင်းထိုးစီးရေးလှုပ်ရှားနေတာတလကြော်လာပေမဲ့လို့ဒီကနေ့အထိထိရောက်တဲ့စစ်စင်ရေးတွေလုံနိုင်တာမရှိသေးပါဘူးဒါကြောင့်စစ်ကောင်စီတပ်ဒီလလာဇန်ပိုင်းကနေကချင်ပြည်နယ်နန်ဆန်ရံဘက်ကိုစစ်လက်နဲ့ရိတ်ခါတွေကိုရေချောင်းကနေပို့ဆောင်နေတာရှိတယ်လို့စစ်အင်အားကတော့ရှမ်းပြည်ကစစ်တပ်လောက်ခံပြည်သူစစ်တွေကိုပါလန်ဆိုင်ရံဘက်ကိုပို့နေတယ်လို့ဗိုလ်မှူးကြီးနော်ဘူးက KNG ကိုပြောပါရခင်ဗျာ။ငါးရက်ကြာပိတ်ထားတဲ့ကားမိုင်းဖက်ကလမ်းကိုစစ်တပ်ကမနေ့ညမှာတွားခွင့်ပြုလိုက်ပြီလို့သိရပါတယ်။အဲ့လမ်းပိုင်းကို August 22ရက်နေ့ကားမိုင်းကနေဖက်ကဘက်ကိုတက်လာတဲ့စစ်ကောင်စီတပ်ကိုကချင်လူလဲတပ်မတော် KA ဘက်ကနှံ့ရမရောက်ခင်တောက်ထူရွာမှာစောင့်ကြိုတက်ခဲ့တဲ့နေ့ကစပြီးတော့နှံ့ရကိတ်မှာခီးတဲကနဲ့ကုံကားတွေယာနစ်ချီပိတ်မိနေရကနေမနေ့ညမှာတွားခွင့်ပြုလိုက်တာဖြစ်ပါတယ်။ဒါပေမဲ့နှံ့ရကဖမ်းဆီးတော့တဲ့ရတား30ကျော်ကိုတော့ဒီမိနစ်ထိပြန်လွတ်ပေးတာမရှိသေးပါဘူး။မိုးကောင်းမြို့နယ်နတ်ကြီးကုန်းပျော်လင့်ရက်ကွက်ကဖမ်းဆီးခံခဲ့ရတဲ့ဝဘော်တန်ကွန်းမိသားစု3ယောက်တည်းကဖခင်ဖြစ်တဲ့ဝဘော်တန်ကွန်းစစ်ကြောရေးမှာတိတ်ဆုံးသွားတဲ့အပြင်အလောင်းကူလည်းစစ်တပ်ကထုံမပေးသေးဘူးလို့မိသားစုဝင်နဲ့နှီးဆက်သူတွေစီကသိရပါတယ်။စစ်ကောင်စီတပ်ကဩဂုလ19ရက်နေ့မိုးကောင်းမြို့အထက်ကတဲ့ကျောင်းမှာကျောင်းလာကျူတဲ့အချိန်ပစ်ခတ်ခံရပြီးတဲ့ညနေကစပြီးတော့မိုးကောင်းမြို့တွင်မြို့ပြင်မတင်ကြတဲ့ရက်သားပြည်သူ80လောက်ကိုဖမ်းဆီးခဲ့တဲ့ထဲမှာအသက်40ကျော်ရဲ့ဥဝဘော်ဒန်ကိုမိသားစုနဲ့အတူဇနီးဖြစ်သူနဲ့တားကိုလည်းစစ်တပ်ကဖမ်းဆီးသွားတာဖြစ်ပါတယ်။အဲ့ဒီနောက်စစ်ကောင်စီတပ်ကဖမ်းဆီးသားသူတချို့ကိုမိုးကောင်း84တပ်ထဲဖမ်းခေါ်ထားပြီးတော့စစ်ဆေးနေတယ်လို့တချို့ကတော့စစ်တပ်ကစစ်ကြောရေးမှာစစ်ဆေးနေတာဖြစ်ပြီးတော့ဝဘော်ဒန်ကိုတော့စစ်တပ်ကစစ်ကြောရေးမှာဇနီးနဲ့တားဖြစ်သူရှေ့မှာတင်စစ်ဆေးပြီးတော့စစ်တပ်ကတပ်ဖြတ်လိုက်တာလို့ဒေတာကနေကဆိုပါတယ်။စစ်ကောင်စီတပ်ဟာအော်ဂူလာ20ရက်နေ့ရွှေသားလောင်းဖျားဝန်းနဲ့ကတာဒနာဗိမှန်ရှိအဂလာပစ္စည်းဆိုင်ကလူငယ်နှစ်ဦးနဲ့အိုရန်ရက်ကွက်က NLD ပါတီဝင်ဒေါ်မာကျူရဲ့သားနှစ်ယောက်ဩဂုလ22ရက်နေ့မှာတော့တန်လင်တဲကူကန်အရှိစပင်ညက်ဆိုင်ကအမွန်ညီကိုနဲ့နောင်ကိုင်းတို့ရက်ကွက်ကညီကိုနှစ်ယောက်ဩဂုလ25ရက်နေ့မှာတော့ကာဂီနာကကချင်ရိုးရစားတောက်ဆိုင်မှာလာစားတဲ့ဧည့်သည်တယောက်အပါအဝင်ဆိုင်ဝင်တိုင်းနဲ့ဆိုင်ရှင်စုစုပေါင်း5ယောက်ဩဂုလ26ရက်နေ့မနက်ပိုင်းမှာတော့မြန်နေနာရုပ်ရှင်နာကအမျိုးသမီး4ယောက်တို့ကိုဖမ်းဆီးခံခဲ့ရကနေကချင်ရိုးရစားတောက်ဆိုင်မှာဖန်စီခံရသူတွေနဲ့တချို့ကတော့အာမခံနေပြန်လို့ပြီးခဲ့တယ်လို့သိရပါတယ်ခင်ဗျာမွေးညင်းမြို့နေနဲ့ဆီအောင်ကိတ်မှာငွေကြက်သိန်း1650တန်ဖိုးရှိတဲ့ဘိန်းဖြူတွေကို August 25ရက်နေ့နေ့လယ်7:00မှာဖန်စီရမြစ်ခဲ့တယ်လို့ CCAGC မြန်မာကမင်းညထုတ်ပြန်လာပါတယ်အဲ့ဒီဘိန်းဖြူတွေကိုစစ်ကောက်စစ်တပ်လက်အောက်ခံမူရစေဝါတားစင်းနေနေရေးတပ်ဖွဲ့တွေကနန်းဆီအောင်ပူပေါင်းရေးစစ်စစ်ကိတ်မှာမော်တော်ယာဉ်တွေကိုစစ်ချဖွဲ့စစ်စစ်နေချိန်မှာမန္တလေးကနေမွေးညင်းဘက်ကိုကိုစော်မျိုးဦးနဲ့ကြော်မင်းထွန်လိုက်ပါလာတဲ့ဆက်နှစ်ဘိန်းမော်တော်ယာဉ်ကိုစစ်စစ်ရာကနေဖမ်းဆီးရမိတာလို့သိရပါတယ်ဖမ်းဆီးရမိတဲ့ဘိန်းဖြူတွေဟာအလေးချိန် 6.6 ကီလိုရှိပြီးတော့စက်ကူဂျပါအတွင်းမှာစက်ပြခွက်တွေနဲ့ထည့်လာတာဖြစ်ပြီးတဆက်တဲ့ကွင်းဆက်စုံစမ်းရမှာတေဆောင်ခိုင်းတဲ့မြစ်ချနာအေးမြတ်တာရက်ကလမ်းတွေ73လမ်းမှာနေထိုင်တဲ့စစောထိုက်ကိုလည်းထပ်ပြီးဖမ်းဆီးရမိခဲ့တယ်လို့ထုတ်ပြန်ထားပါတယ်ရှင်မိုးကောင်းမြို့ထဲမှာမင်းကစပြီးစစ်ကောင်ကြီးတက်ရဲ့ခွင့်ပြုချက်နဲ့အလေရက်ကွက်မှာဖွင့်ထားတဲ့လောင်ကစားယုံကိုပိတ်ပေးစီလိုတယ်လို့မိုးကောင်းဒေတာကဏီကပြောပါတယ်။အဲ့ဒီလောင်ကစားယုံမှာကာစီနို၅ပစ်ကိန်းမွေးစေဝါအစုံရနိုင်တဲ့နေရာဖြစ်ပြီးတော့24နာရီဖွင့်ထားတဲ့လောင်ကစားယုံဖြစ်ကမိုးကောင်းမြို့မှာလည်းအကြီးအမားဆုံးလောင်ကစားယုံဖြစ်တယ်လို့ဒေတာကဏီကပြောပါတယ်။လက်ရှိအဲ့ဒီလောင်ကစားယုံကိုအထူးခွင့်ပြုချက်ပေးပြီးအခွန်ကောက်ခံနေသူကတော့မိုးကောင်းမြို့နယ်မှာရဲထွန်းအောင်နဲ့နေထိုင်အင်ရှက်ဇာနီဇော်တို့ဖြစ်တယ်လို့သိရပါတယ်။ဒီရကနေပြောတာကတော့အခုလိုလောင်ကစားယုံဖွင့်လာတဲ့အတွက်မိုးကောင်းမျိုးကလူငယ်တွေပုံပြီးပျက်စီးလာနိုင်တယ်လို့ကိုဆိုလူရက်တာတွေလည်းများလာမှာဆိုတဲ့အတွက်ဒီလောင်ကစားယုံကြီးပိတ်ပေးဖို့
လူလာနေကြတာလည်းဖြစ်ပါတယ်ခင်ဗျာခင်ကြီးမနက်ခင်းသတင်းတွေကိုနားဆင်ခဲ့ကြရတာပါကျမတို့ဒီစီစဉ်တွေကိုတနင်္လာနေ့ကနေစနေနေ့အထိမနက်တိုင်းတင်ဆက်ပေးနေတာဖြစ်ပါတယ်ဒီစီစဉ်နဲ့ပတ်သက်ပြီးတော့ဝေဖန်အကြံပြုချင်တာဖြစ်ဖြစ်ဒေတာတရဖြစ်ပျက်တွေနဲ့ပတ်သက်ပြီးသတင်းပေးပို့ချင်တာဖြစ်ဖြစ်ခင်ကြီး Facebook စာမျက်နှာမှာစာရေးသားပေးပို့နိုင်တယ်လို့ခင်ကြီးသတင်းဌာနရဲ့နောက်ဆုံးရသတင်းတွေရုပ်သာစီစဉ်တွေနဲ့အဆောင်ပါတွေကိုတော့ခင်ကြီးရဲ့ website စာမျက်နှာဖြစ်တဲ့ www.kachinnews.com မှာလည်းအချိန်မရွေးဝင်ရောက်ဖတ်ရှုနိုင်ပါတယ်နားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်